အခုခု Bigo live မှာ live လွှင့်နေရဆိုပြီးတော့လေသင်မလို့ရတာခုကမှာစောင့်နေမယ်ဘာမလို့ပြီးပြီးတော့ဒီဟိုဟာဒီ link ကိုကိုပေးပေးနေရတင်တင်ရအဲ့ download link နဲ့တွေ့ပြီးတော့သင်ပေးလို့ရတာဆက်ကြည့်ကြမှာအဲ့ဒီတင်တင်အဲ့ fan group တွေတော့တင်နေလို့ရှိလားတင်နေလို့ရှိရင် comment ပေးပါလား fan group တွေမှာဟို Facebook က fan group တွေမှာတင်တင်ပေးပါလားအဲ့ download link နဲ့အတူပို့တင်နေကြ download link နဲ့အတူလေ download link နဲ့ post တင်တာတင်ပြီးသွားရဆိုလို့ရှိရင်ခုမှပေးပါလားအဲ့ဆိုမဟုတ်ရင်အခုသွားတင်မတင်တာရဲ့ unity unity တင်နေ okay သွားဆုဆိုင်တယ်နော်ဒီမထမဆိုလို့တည်ရတည်ရတင်ပါဦးသူမျိုးညီမနဲ့တွေ့တာကိုချပြမယ်ကျွန်တော်လမ်းခွဲရအောင်